ပထမတစ်ခါကပြောသွားတဲ့ coordinate အကြောင်းလေးပဲထပ်ပြောချင်ပါတယ်အဲ့ဒီတစ်ခါပြောသွားတာတော့ coordinate point ကိုဘယ်လိုကောက်မလဲပေါ့နော် coordinate point ကိုဘယ်လိုရှာမလဲလို့ပြောသွားတာပေါ့နော်အခုတစ်ခါကတော့ဥပမာပေါ့ဒီပုံရှိနေရယ်ဒီအခု map ဒီပုံကအခုလက်ရှိနေတဲ့ coordinate က x အရှိရ x တန်ပေါ့နော်နောက်က y တန်ကို x ဆိုလို့ရှိရင်149021မှာရှိရယ် y coordinate ဆိုရင်141845မှာရှိရယ်ပေါ့ဥမာဒီပုံကတခြား drawing တွေမှာရှိနေတယ်ဒီမှာမရှိရောဘူးဒီ coordinate မှာလာချခြင်းဘယ်လိုချမလဲဆိုတာလေးကိုပြောပြချင်တာအဲ့တော့လောဆယ်တော့ဒီဟာလေးကိုသိထားရမယ်ဒီပုံကတခြား drawing တွေမှာရှိနေပေါ့နော်ဒီ drawing တွေမှာမရှိရောဘူးအဲ့ဒီခါမှာဒီ drawing တွေကိုဒီနေရာကိုရောက်လာအောင်ဘယ်လိုချမလဲပေါ့နော်အဲ့ဒါလေးကိုတစ်ချက်ပြပြချင်ပါတယ်အဲ့တော့လောဆယ်တော့ဒီအခုလက်ရှိ coordinate ကိုတေချာမှတ်ထားလိုက်ပေါ့နော်149021 141845ပေါ့နော်အဲ့ဒီ point ကိုသွားချမယ်လောဆယ်ဒီမှာမရှိတော့ဖြတ်လိုက်မယ်ပေါ့နော်ဖြတ်လိုက်မယ်တခြား file တွေမှာတော့ရှိနေရမယ်နော်ဒီမှာမရှိတော့ဒီပုံကလုံးဝဒီ drawing file တွေမှာမရှိတော့ဒီ drawing 4ဆိုတဲ့ file တွေမှာတော့ရှိရယ်သူ့ရဲ့ဒီ coordinate ဖြတ်လိုက်မယ်နော်ဒါမတူဖြစ်နေလို့နာသူပထမပုံမှာရှိရယ်149021 141845ကဒီ point မှာထားခဲ့ရလေအဲ့ဒီခါကျတော့ဒီ point ကိုဟိုဘက်မှာဒီ point ကနေ base point ကောက်ပြီးတော့ဟိုဘက် drawing မှာသွားပြီးတော့ထည့်မယ်ပေါ့နော်အဲ့တော့အရင်ဆုံးဒီကိုကူးချင်တဲ့ object အကုန်လုံးဆက်လက်မှတ်လိုက်မယ် right click ထောက် clipboard ထဲကနေ copy with base point နဲ့ကောက်မယ်ဘယ် point ကိုကောက်မှာလဲဆိုတော့ဒီ point ကိုကောက်မှာပေါ့နော်ခုနဟိုမှာရှိရဲ့ point ကဒီနေရာကိုပေးထားတာဆိုတော့ဒီ point ကိုကောက်မယ်ပြီးရင်ခုန file တွေကိုသွားမယ်ဒီကိုပြန်ချမယ်အဲ့နေရာကိုသွားချမယ်ဆိုတော့ဟိုဘက်က copy လုပ်လာရဲဆိုမှ control v လုပ်လိုက်လဲရတယ်နော်ရတယ်ဆိုတော့ကြိတ်တဲ့နေရာကိုသွားချလို့မရဘူးခုနပေးထားတဲ့ coordinate point ကိုရိုက်ပြီးချရမယ်အဲ့တော့ခုန x က149021y တန်မိုးက141845 z တန်မိုးက0ပေါ့နော် enter ချလိုက်လို့ရှိရင်ဒီနေရာမှာပြန်ကြလာအောင်မယ်တကယ်လို့အဲ့နေရာဟုတ်မဟုတ်ပြန်သိချင်တယ်ဆိုဟိုနေ့ကပြောတဲ့နည်းနဲ့ပြန်ပြီးတော့ test လုပ်ကြည့်လို့ရတယ် empty enter ဆိုင်ရလိုက်မယ် right click ထောက်မယ် insert free object ကိုရွေးမယ် select objectနော် point လေးကိုထောက်လိုက်မယ်ပြီးလို့ရှိရင် position ကိုရှာမယ် x y z ပါတစ်ခါရေးပေးလိုက်မယ်နော် position ကိုရှာလိုက်မယ် okay close ပေါ့နော်အဲ့ဆိုရင်ခုန149021 141845ကိုပြန်ကြလာတာပေါ့နော်အဲ့ဆိုလို့ရှိရင် coordinate ကို coordinate ကိုတည်ထားရဲဆိုရင်အဲ့ coordinate ကိုဘယ်လိုလာချမလဲဆိုတော့ရပါမှာနော်ကျေးဇူးတင်ပါတယ်